မင်္ဂလာပါပြည့်ရမှန်မှုကင်းနေနားထောင်ရတာကြိုက်နှစ်သက်တဲ့နားဆင်သူတွေအတွက်ဒီနေ့တော့ယနေ့အထိဖြေမှန်မပေါ်သေးတဲ့တနာစရာကောင်းလာတဲ့ကလေးတယောက်ရဲ့မှုကင်းတစ်ခုအကြောင်းပြောပြချင်ပါတယ်1958ခုနှစ်ဖေဖော်ဝါရီလ24ရက်နေ့ကတာယာတဲ့နေ့လေးတစ်နေ့ဖြစ်ပါတယ်အဲ့ဒီနေ့ကပန်ဆယ်ဗေးနီးယားပြည်နယ်ဖီလာဒဲလ်ဖီးယားကကောလိပ်ကျောင်းသားတယောက်ဖြစ်သူFrederick Bannonet ဟာအိမ်အပြန်လမ်းမှာထူးဆန်းတဲ့အရာတစ်ခုကိုတွေ့ရှိခဲ့ရပါတယ်။အဲ့ဒါကတော့သူ့ကားဖြတ်တန်းသွားတဲ့လမ်းဘေးမှာရှိတဲ့တောဆက်အမှိုက်ပုံပေါ်ကအေယာမစက္ကူပုံကြီးတစ်ခုပဲဖြစ်ပါတယ်။ဘလောက်ကြီးရဲ့စက္ကူပုံကြီးကဘာများထည့်ထားလို့လဲ။ပရိဘောကလားအယုတ်အကြီးကြီးလားလို့သူ့စိတ်ထဲဖြစ်ခဲ့ပါတယ်။အိမ်ပြန်ရောက်တဲ့အချိန်ထိဒီစက္ကူပုံကြီးကိုမမေ့နိုင်သေးပဲအထဲမှာအယုံမဟုတ်ပဲတခြားတစ်ခုခုဆိုရင်ရောဆိုတဲ့စိတ်ကသူ့ကိုစိတ်ရှုပ်ထွေးနေစေခဲ့ပါတယ်25ရက်နေ့မှာတော့ဒီပုံကြီးအကြောင်းကိုရဲစခန်းကိုပြောသင့်တယ်လို့သူတွေးခဲ့ပေမဲ့ပထမဆုံးမျက်မြင်သက်သေကသူဖြစ်နေခဲ့မယ်ဆိုရင်သူ့ကိုအမှုပတ်လာမလားဆိုတဲ့စိတ်နဲ့နှုတ်ဆက်နေခဲ့ပါတယ်26ရက်နေ့မှာတော့ရေဒီယိုသတင်းတစ်ခုကိုကြားလိုက်ရတဲ့အချိန်မှာဒီစက္ကူပုံကြီးအကြောင်းဆက်ဖုံးမထားသင့်တော့ဘူးလို့ဆုံးဖြတ်ခဲ့ပါတယ်။သတင်းထဲမှာ Mary Jane Parker အမည်နဲ့ကလေးမလေးတစ်ယောက်ပျောက်ဆုံးနေတယ်ဆိုတဲ့အကြောင်းကိုကြေညာခဲ့ပါတယ်။ Frederick ရဲ့စိတ်ထဲမှာဒီပျောက်ဆုံးနေတဲ့ကလေးမလေးကသူတွေ့ခဲ့တဲ့စက္ကူပုံကြီးထဲမှာများလားလို့တွေးမိခဲ့ပါတယ်။ဒါကြောင့်ရဲတွေကိုအကြောင်းကြားခဲ့ပြီးသတင်းရရချင်းမှာရဲတွေကတောဆက်ကအမှိုက်ပုံစီသွားရှာခဲ့ပါတယ်။ပုံထဲမှာစောင်းနဲ့ပတ်ထားတဲ့ခန္ဓာကိုယ်တစ်ခုကိုတွေးရှိကြောင်းပြောကြားခဲ့ပြီးဒါကတော့ရှည်လျားလာတဲ့စုံစမ်းစစ်ဆေးမှုတွေရဲ့အစပဲဖြစ်ပါတယ်။စက္ကူပုံတွေကအရာကတော့အသက်4နှစ်ဒါမှမဟုတ်6နှစ်အရွယ်ရှိတဲ့ဝိလစ်စလစ်ကောင်လေးတစ်ယောက်ရဲ့အသက်မဲ့ခန္ဓာကိုယ်ပဲဖြစ်ပါတယ်။ကောင်လေးရဲ့ရုပ်အလောင်းကိုစောင်းပါးတစ်ထည်နဲ့လိပ်ပတ်ထားတာကိုလည်းတွေ့ရှိခဲ့ရပါတယ်။အုတ်ထုံနဲ့ပြန်အောင်တစ်လုံးကောင်လေးရဲ့လယ်စီတစ်ခုဂျီလို့ရေးထားတဲ့အမျိုးသားကင်အဖြူရောင်လက်ကင်ဘွားတစ်ထည်ကိုလည်းတွေ့ခဲ့ရပါတယ်။ကလေးငယ်ရဲ့အလောင်းကိုစစ်ဆေးကြည့်ရဲ့အချိန်မှာတော့ကလေးငယ်ကပိန်လီနေတဲ့အယိုးပေါ်အရည်ချင်းခန္ဓာကိုယ်ဖြစ်နေပြီးအစာအာဟာရချို့တဲ့နေတဲ့လက္ခဏာတွေကိုလည်းတွေ့ရှိခဲ့ရပါတယ်။ခန္ဓာကိုယ်မှာအညိုမဲရာတွေကိုလည်းတွေ့ခဲ့ရပြီးအမာရွတ်တွေကုတ်ရဖဲ့ရာတွေကိုလည်းတွေ့ရှိခဲ့ရပါတယ်။အယိုးတွေကကျိုးထားဘူးတာကိုတွေ့ရပြီးပြန်လည်သက်သာပြီးဆက်နေတာကိုလည်းတွေ့ရပါတယ်။ခွဲစိတ်ရာအမာရွတ်တွေကိုပေါင်ချန်နဲ့လက်ကဝတ်တွေမှာတွေ့ရှိခဲ့ရပါတယ်။အညိုမဲတွေကခန္ဓာကိုယ်မှာထက်မျက်နှာမှာပုံမဆိုးရွားနေတာကိုလည်းတွေ့ခဲ့ရပါတယ်။ခေါင်းကိုရိုက်ခွဲထားတဲ့ဒဏ်ရာကိုတွေ့ရပြီးကလေးငယ်ကဒီဒဏ်ရာကြောင့်သေဆုံးခဲ့တာဖြစ်တယ်လို့ဆရာဝန်တွေကယူဆခဲ့ကြပါတယ်။ကလေးငယ်ရဲ့သပင်တွေကမကြာခင်သေးမီကမှညှက်ခံထားရတာကိုတွေ့ရပြီးဥယျာဉ်ပြားနာထိကပ်ပြီးရက်ဆက်စာဆွဲညံ့ထားတာဖြစ်ပါတယ်။ကလေးငယ်ရဲ့အလောင်းနာမှာသပင်အစနာတွေကိုတွေ့ခဲ့ရပါတယ်။လက်သေးတွေကိုလည်းညှက်ထားပြီးတော့ဒါတွေကကလေးငယ်သေဆုံးပြီးချိန်ဒါမှမဟုတ်မသက်ခင်လေးတွေမှာမှလှုပ်ထားတာတွေဖြစ်တယ်လို့ဆရာဝန်တွေကယူဆခဲ့ပါတယ်။အခုလိုလှုပ်တာဟာကလေးငယ်ဘယ်သူဘယ်ဝါဖြစ်တယ်ဆိုတာကိုမသိစေချင်လို့လှုပ်တာဖြစ်တယ်လို့ရဲတွေကယူဆခဲ့ပါတယ်။ခလေးတယောက်ကိုဘလို့နှလုံးသားမျိုးနဲ့လူကများအခုလိုလှုပ်ရတာပါလေဒီကလေးရဲ့မူလစင်မြစ်ကိုသိနိုင်ဖို့အတွက်အာဏာပိုင်တွေကအစမ်းကုန်ကြိုးစားရှာဖွေခဲ့ကြပါတယ်လက်ကန်စာဆောင်တွေရေဒီယိုသတင်းတွေနောက်ဆုံးဂက်ဆိုင်ကဘောင်းချာတွေမှာပါကလေးပုံကိုထည့်သွင်းပြီးအစွမ်းကုန်ကြိုးစားရှာဖွေခဲ့ကြပေမဲ့ကလေးပြောက်တိုင်ကြားလာတာမိဘတွေကလာရှာတာမျိုးတွေလုံးဝမရှိခဲ့ပါဘူးဒီကလေးနဲ့ပတ်သက်ပြီး theory မျိုးစုံထွက်ခဲ့ပါတယ်ဒီအထဲမှာမှကလေးကမိဘမဲ့ကေဟာဖြစ်တယ်ကလေးကမွေးစားခင်ရပြီးမွေးစားမိဘတွေကတပ်ဖြတ်ခဲ့တာဖြစ်တယ်ကလေးကလူမောင်ကိုကူးခံခဲ့ရတာဖြစ်လို့အမြင်နာမှဘလို့မှတက်လို့မရနိုင်တာဖြစ်တယ်ဆိုပြီးအများစုကထင်ကြီးပေးခဲ့ကြပေမဲ့လက်တွေ့မှာတော့ဘယ်အရာနဲ့မှချိတ်ဆက်မိခဲ့ခြင်းမရှိပါဘူးဒီကလေးကနှစ်ပေါင်း65နှစ်ကြာတဲ့အထိစက္ကူပုံတွေကကောင်းလေးအမေရိကန်ရဲ့အမည်မသိကလေးတယောက်ဆိုတဲ့နာမည်နဲ့သာမှတ်တမ်းဝင်နေခဲ့ပါတယ်။ကလေးရဲ့အုပ်ကူမှာလည်း American Unknown Child ဆိုတဲ့အမည်ကိုသာရေးထိုးနိုင်ခဲ့ပါတယ်။ကလေးငယ်ဟာသူ့အတွက်တရားမျှတမှုကိုယနေ့အထိမရရှိနိုင်သေးပါဘူး။လူသက်သမားကိုတွေးမှလားဒါမှမဟုတ် Jack the Ripper လိုပဲနှစ်ပေါင်းရာချီကြာလူသက်သမားကလွတ်မြောက်နေအောင်မှာပါလားခုလိုမျိုးဖြစ်ရမှန်မှုခင်ဇာတ်လမ်းတွေကိုနားဆင်ကြရင်တော့ channel လေးကို like and subscribe လုပ်ထားပေးကြပါဦးနော်
အဆုံးထိကြည့်ရှုပေးကြလို့ကျေးဇူးတင်ပါတယ်ပျော်ရွှင်စရာနေ့လေးတစ်နေ့ဖြစ်ပါစေရှင်